မင်္ဂလာပါခင်ဗျာကျွန်တော်နာမည်နိုင်လင်းထောင်းပါကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင်ကွန်ပျူတာမှာ screenshot ရိုက်လို့ရနိုင်မယ့်နည်းလမ်းလေး၃ခုကိုမျှဝေပေးတော့မှာဖြစ်ပါတယ်ကျွန်တော်တို့ကွန်ပျူတာကို screenshot ရိုက်တာကကျွန်တော်တို့ဒီတော်တော်များများကွန်ပျူတာကို screenshot ရိုက်တတ်ခြင်းကြတယ်ပေါ့နော်ဒါပေမဲ့တချို့သူတွေကကျွန်တော်တို့ကွန်ပျူတာကို screenshot ကျွန်တော်တို့ရိုက်မယူတတ်သေးဘူးဒါကြောင့်ကျွန်တော်ကဒီသင်ခန်းစာလေးမှာဆိုရင်ကိုယ့်ရဲ့ကွန်ပျူတာကို screenshot ရိုက်ယူခြင်းတော့ရိုက်မယူတတ်သေးတဲ့သူတွေအတွက်ရည်ရွယ်ပြီးတော့မှဒီသင်ခန်းစာလေးကိုကျွန်တော်ကညဝေပေးရခြင်းဖြစ်ပါတယ်တကယ်လို့ကိုကယာပြီးသားဆိုတော့ဒီသင်ခန်းစာလေးကိုကြော်သွားလို့ရတယ်ပေါ့နော်အခုကျွန်တော်တို့ဒါဆိုရင်ကွန်ပျူတာကို screenshot ရိုက်ချင်တဲ့အခါမှာကျွန်တော်တို့နီလန်၃ခုနဲ့ကျွန်တော်တို့ရိုက်လို့ရပါတယ်နီလန်၃ခုတဲ့အခါမှာကိုအစီအတည်တဲ့နီလန်လေးတစ်ခုနဲ့ကျွန်တော်တို့အသုံးပြုပြီးတော့ရိုက်ပေါ့နော်တခြားနီးလည်းကျွန်တော်တို့ရှိကောင်းရှိနိုင်ပါသေးတယ်ဒါအခုလက်တွေ့ပြပေးမယ်နီလန်၃ခုကကျွန်တော်ဒီလက်ရှိသုံးနေတဲ့နီလန်လေး၃ခုကိုမျှဝေပေးတော့မှာဖြစ်ပါတယ်အခုကျွန်တော်တို့နံပါတ်1နီလန်ကကျွန်တော်တို့ဘယ်ကနေပြီးတော့ကွန်ပျူတာကို screenshot ရိုက်ယူလို့ရလဲဆိုရင် keyboard ကနေပြီးတော့အလွယ်တကူကျွန်တော်တို့ရိုက်လို့ရပါတယ် window logo ရဲ့ page screen ဆိုတာလေးကျွန်တော်တို့နှိပ်ပြီးတော့မှရိုက်လို့ရပါတယ်ဒါလေးကိုကျွန်တော်တို့တစ်ချက်ဒီမှာ keyboard လေးခေါ်လိုက်မယ်နော် window အောင်နှိပ်ပါမယ် osk ဆိုတဲ့ on screen keyboard လေးကိုကျွန်တော်တို့ခေါ်လိုက်ပါမယ်ကျွန်တော်တို့ဒီမှာ keyboard ကနေပြီးတော့ window logo လေးရဲ့ပြီးရကျွန်တော်တို့ဒီမှာprdscn ဆိုတဲ့ print screen ဆိုတဲ့ key လေးရပေါ့နော် window logo နဲ့ဒီရဲ့ print screen key လေးနဲ့ကျွန်တော်တို့တွဲပြီးတော့နှိပ်ပြီးတော့ကျွန်တော်တို့ computer ကို screenshot ရိုက်ယူလို့ရပါတယ်ဒါကနီလန်လေးတစ်ခုပါအခုဒါဆိုရင်ကျွန်တော်တို့ computer screenshot ကျွန်တော်တို့ရိုက်ယူလိုက်ပါမယ် window logo ရဲ့ print screen ရဲ့ကျွန်တော်တစ်ချက်နှိပ်လိုက်ပါမယ်ဟမ်ဒါဆိုရင်ကျွန်တော်တို့က computer ကို screenshot ရိုက်ပြီးသားဖြစ်သွားပြီပေါ့နော်အခု computer ကို screenshot ရိုက်ပြီးသားတော့ဟုတ်ပါတယ်ကျွန်တော်တို့ကဘယ်ကနေပြီးတော့သွားကြည့်လို့ရလဲဆိုရင်ကျွန်တော်တို့ search bar ကနေပြီးတော့ paint ဆိုတဲ့ software လေးထဲမှာကျွန်တော်တို့ paint ချပေးဖို့လိုပါတယ် paint paint ဆိုပြီးတော့ကျွန်တော်တို့ရိုက်လိုက်ပါပြီးရင်ကျွန်တော်တို့ paint software လေး paint 3D ဆိုတဲ့ software လေးတွေ့ပြီဆိုရင်ကျွန်တော်တို့ဝင်လိုက်ပေါ့နော်သူထဲဝင်ပါမယ်ပြီးရင်ကျွန်တော်တို့ new ဆိုတာလေးကျွန်တော်တို့နှိပ်ပါမယ်ပြီးရင် keyboard ကနေပြီးတော့ control ရဲ့ VA ကိုနှိပ်လိုက်တာနဲ့ကျွန်တော်တို့ဘာဖြစ်လဲဆိုရင်အစောနောက်ကကျွန်တော်တို့ window logo နဲ့ print screen နဲ့နှိပ်ထားတဲ့ screenshot ရိုက်ပြီးသားလေးကျွန်တော်တို့ဒီမှာကျလာပါလိမ့်မယ်အခုဒီမှာကျွန်တော်တို့ screenshot ရိုက်ယူထားတဲ့ဟာလေးပေါ့နော်ဒါလေးကိုကျွန်တော်တို့ control V နဲ့ပြပြန်ပြီးတော့ချပေးရပါတယ်အခုဒီပုံလေးကိုကျွန်တော်တို့ကအပြည့်အပိုင်း computer ထဲမှာသိမ့်ပေးရပါမယ်ဒါကြောင့် control ရဲ့ S ရဲ့နှိပ်ပြီးတော့ကျွန်တော်တို့သိမ့်လို့ရပါတယ် keyboard ကနေပြီးတော့ control နဲ့ s နဲ့ကိုနှိပ်ပါမယ်ပြီးရင်ကျွန်တော်တို့ဘယ်မှာသိမ်းမလဲကိုသိမ်းချင်တဲ့နေရာလေးမှာသိမ်းပါမယ်အခုဒီမှာ desktop ကိုယူလိုက်ပါမယ်ပြီးရင်ကျွန်တော်တို့ဒါလေးကို screenshot ဆိုပြီးတော့ file name လေးပေးလိုက်ပါမယ်ပြီးရင်ကျွန်တော်တို့သိမ်းလိုက်ပါမယ်ပြီးရင်ဒါကိုကျွန်တော်တို့ထွက်လိုက်လို့ရပါပြီပေးလိုက်ပါမယ်အခုဒီမှာကျွန်တော်တို့ဘာဖြစ်လဲဆိုရင်ကျွန်တော်တို့ screenshot ရိုက်ထားတဲ့ကျွန်တော်တို့ဓာတ်ပုံလေးကျွန်တော်တို့ရလာပြီဖြစ်ပါတယ်ဒါကကျွန်တော်တို့ number 1နီလန်လေးဖြစ်ပါတယ်နံပါတ်1နီလန်လေးက window logo ရဲ့ print screen ဆိုတဲ့ key လေးနဲ့တွဲနှိပ်ပြီးတော့မှ screenshot ရိုက်ယူလို့ရပါတယ်။ဒါကနံပါတ်1နီလန်လေးဖြစ်ပါတယ်။နောက်ထပ်နံပါတ်2နီလန်လေးကကျွန်တော်တို့ဘယ်ကနေပြီးတော့ computer ကို screenshot ရိုက်ယူလို့ရသည်လဲဆိုရင်ကျွန်တော်တို့ search bar မှာ snapping tool ဆိုပြီးကျွန်တော်တို့ရိုက်ပေးရပါမယ်။ snipping snapping ဆိုပြီးကျွန်တော်တို့ရိုက်လိုက်တာနဲ့ဒီမှာကျွန်တော်တို့ snapping tool ဆိုပြီးတော့ကျွန်တော်တို့တွေ့လာပါတယ်။သူ့ကိုကျွန်တော်တို့ click နှိပ်ပြီးတော့ဖွင့်လိုက်ပါအခုဒီမှာကျွန်တော်တို့ snapping tool ကနေပြီးတော့လေကွန်ပျူတာကို screenshot ရိုက်ယူလို့ရပါတယ်ဒီထက်မှာကျွန်တော်တို့ဘာတွေပါလဲဆိုရင် new snap ဒီ snapping tool ဆိုတာပါတယ်ပြီးရင်ကျွန်တော်တို့ mouse ဆိုတာပါတယ်ပေါ့နော် new ဆိုတာကကျွန်တော်တို့သူ့ကိုတစ်ချက်နှိပ်လိုက်မယ်ကျွန်တော်တို့ဒီမှာ screenshot ကျွန်တော်တို့ဒီကနေပြီးတော့ဒီကျွန်တော်တို့ရိုက်မယ်ပေါ့နော်ကိုရိုက်ချင်တဲ့နေရာလေးတွေကိုကျွန်တော်တို့တစ်ချက်နှိပ်လိုက်ပါမယ်အခုဒါဆိုရင်သူကဒီမှာ screenshot ရိုက်ပြီးသားလေးဖြစ်သွားပြီပေါ့နော်သူ့ကိုလည်းကျွန်တော်တို့ကကိုယ့်ရဲ့ computer ထဲမှာအပြည့်အပိုင်းသိမ်းချင်တာဖြစ်တဲ့အတွက် control s ကိုနှိပ်ပြီးတော့ကျွန်တော်တို့သိမ်းလို့ရပါတယ်။ကိုသိမ်းမဲ့ file name ကြောင့်လေးယူပါ save ဆိုပြီးတော့နှိပ်ပါနော်။အခုဒီမှာတော့ကျွန်တော်ကမသိမ်းနေပါဘူး။လိုက်မယ်။ move ဆိုပြီးတော့လုပ်လိုက်ပါမယ်။ဒါကကျွန်တော်တို့ဒီ snapping tool ကိုအသုံးပြုပြီးတော့ new နဲ့ကျွန်တော်တို့ရိုက်တာပေါ့နော်။ဒီတစ်ခါကျွန်တော်တို့က new နဲ့မရိုက်ပါဘူး။နောက်ထပ်ကျွန်တော်တို့ search bar ကနေပြီးတော့ snapping tool ဆိုပြီးပြန်ခေါ်လိုက်ပါမယ်။ပြီးရင်သူ့ကိုကျွန်တော်တို့ဖွင့်လိုက်ပါမယ်။ဒီတခါကျွန်တော်တို့က new ဆိုတာနဲ့မရိုက်ချင်ပါဘူးဆိုရင်ဒီထဲမှာ mouse ဆိုတဲ့ထဲမှာကျွန်တော်တို့တစ်ချက်ကြည့်မယ်။အဲဒီမှာအပေါ်ဆုံးမှာကျွန်တော်တို့က free font snap ဆိုတာလေးရှိပါတယ်။ပြီးရင် rectangular snap ဆိုတာလေးရှိပါတယ်။ window snap ရှိတယ်၊ full circle snap ရှိတယ်ပေါ့နော်။ကျွန်တော်တို့ဒီရဲ့ free font snap ဆိုတာလေးကကျွန်တော်တို့ဘယ်လိုရိုက်ပေးရလဲဆိုသူ့ကိုကျွန်တော်တို့ရွေးလိုက်မယ်။ရွေးပြီးသွားပြီဆိုရင် free font ဆိုတဲ့အတိုင်းပဲကျွန်တော်တို့က
ဒီဘက်မှာဆိုရင်ကျွန်တော်ကပေးလိုက်အောင်မယ်မစီသေးပါဘူးပြီးရင်ကျွန်တော်တို့ဒီမှာနောက်ထပ်ထပ်ပြီးတော့ဝင်လိုက်ပါမယ်စနက်ပင်2အန်ဒါလေးခောက်ပြီးတော့လဲဝင်လို့ရတယ်ဒီတစ်ခါကျွန်တော်တို့မုတ်ထဲကနေပြီးတော့ရက်တန်ဂူလာစနက်ဆိုရင်ကျွန်တော်တို့လေးရောင်းကြကြကျွန်တော်တို့ဖြတ်ယူမှာဖြစ်ပါတယ်ဒါကကျွန်တော်တို့ကအပြင်မှာကလေးလေးလက်ညှိုးပုံစံလေးပေါ်နေပါတယ်ကလေးလေးတစ်ချက်နေလ
ဒီသင်္ကန်းစာရဲ့ကွန်မန့်လေးမှာ TON10 ဆိုပြီးတော့ရေးခဲ့ပေးပါဦးခင်ဗျာအခုဒါဆိုတော့ကျွန်တော်ဒီသင်္ကန်းစာလေးကိုဒီမှာပဲရှင်းလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ